ကျွန်တော်တို့ရဲ့ရှာနေကိုကျေးချူအပ်နေကြတဲ့ပရိသတ်များအားလုံးပဲမိဒီနေ့မင်္ဂလာရှိသောနေ့ဆိုတာကဥစဉ်တော်မန်ပါဒါစပြုလို့စင်များလဲစစ်စီလုံးလုံးနဲ့ညီညွတ်နဲ့တိုင်းပြည်နဲ့လူမျိုးဗရာသာရဏအတွက်ကိုဒါအရင်ကထက်ပို့ပြီးမှကြိုးစားပြီးမှနစပြုလို့စစ်အားရလဲကောင်းအောင်ထမ်းဆောင်လဲပါဗျဒါလဲမန္တလေးပြုလို့စစ်ရဲ့ညီညွတ်စီလုံးမှုလေးတွေကိုဒါပြန်ပြီးမှစီလုံးညီညွတ်အောင်လှုပ်ဆောင်ပေးတဲ့နော်တနင်္လာနေ့ပို့ကြောနေရင်းတင်လဲအထူးကျေးဇူးတင်ပါရခိုင်ဥတော်တာထွေးတို့နော်ဂျီတူဦးလိုက်တို့ဒါနဲ့ကျွန်တော်အရင်ကျေးဇူးတင်ပါရနော်အဲ့တော့ဦးဇင်းတို့အားကိုအားထားတယ်တခါကြီးကနားတယ်ဆိုတာကတော့ဦးဇင်းတို့သူကဒီဗီဒီယိုစစ်တီရဲ့မိခင်တက်စီကိုပြန်နှုတ်လိုက်တယ်ဆိုတော့ပေါ့နော်သူမှလည်းအလုပ်တွေကထောက်ဖို့ဆိုတဲ့အားနဲ့များတယ်အဲ့မှာတယောက်နဲ့တခါဆွဲလေးတွေကရိကောက်လေးဖြစ်သွားတဲ့အချိန်လေးနေမှာကရိကောက်ဆိုတာကတခါကြီးဖြစ်တာမို့နော်ဒီပတ္တဆာတွေပေါ်တချို့ကဥစဉ်တို့ဒီပြောချင်တာကတော့ပတ္တဆာတွေကိုဖိနှိပ်တဲ့အခါမှာတချို့ဖဲသေးသေးရှိတယ်ပတ္တဆာတွေကိုစီလုံးမှုညီညွတ်မှုပြုခွဲအောင်ဘိုင်းလေးမျိုးကြီးမှာကအမှန်ပတ္တဆာတွေရဲတဲ့လုပ်ရည်ကိုင်ရှိတယ်အဲ့ဒီတခုဆိုလေးစားရမယ်နော်မလေးစားဘဲကိုမလေးလို့မရအောင်ကဲရဲခိုင်ရဲသူတွေရှိရဲနောက်ပြီးတော့ဘိုင်းလေးမျိုးကြီးမှာပတ္တဆာတွေကဘယ်သူကဘာကောင်ဘယ်သူကဘယ်လိုအခြေအနေရှိရဲဆိုတာကို PDF တွေကိုနှင်းစင်တဲ့အများဖန်ဆီးနိုင်တယ်အဲ့ဒီတခုလည်းပတ္တဆာတွေရဲ့ဒါအာသာချက်တခုနော်အဲ့တော့ပတ္တဆာတွေအခုဒီကနေ့အလုပ်ဂါကြီးတွေကနေမှာစီစီလုံးလုံးညီညွတ်နေဒီစစ်နယ်မူတွေတက်နယ်မူတွေဒီဟိုအကုန်လုံးပေါ့နော်စမ်းဆောင်ပြီးမှနေစီလုံးလိုက်တဲ့အခါမှာနော်တာဝန်ယူမှုတာဝန်ခံမှုကိုလည်းပတ္တဘာကြီးတက်နယ်မူကနေမှာအကုန်လုံးတာဝန်ယူတယ်တာဝန်ယူရဆိုတော့မှန်ရင်တော့ရက်တီပြီမယ်ဆိုရင်တော့ဆုံးမချင်းဆုံးမမှာပေါ့ဗျာဒါမျိုးတွေပေါ့နော်ဖြစ်စဉ်လေးတွေအကုန်လုံးတာဝန်ယူရတဲ့ရှိတယ်ဒါဒီပတ္တဆာရဲ့ជីတူကလည်းအကုန်လုံးပေါ့နော်ဒါဆွမ်းဆောင်ပေးနိုင်တဲ့ဟိုပါပေါ့အကုန်လုံးအနေထားတကူလှုပ်ဆောင်ပေးမယ်ဆိုပြီးမှဒါဖြစ်သွားတယ်ပေါ့အောင်မြင်သွားတယ်ပေါ့နော်ဒီကအောင်မြင်သွားတဲ့တကြောင်ဒါဥစဉ်အရန်ဟိုပီကြီးဖြစ်တယ်ဒီနေ့ကနော်ဒါဆက်စီစီလုံးလုံးညီညွတ်ပြန်ပြီးမှဖြစ်တဲ့တကြောင်နော်အဲ့တော့မန္တလေးပြည်သူစစ်တီးရဲ့စီလုံးသွားညီညွတ်စွာရှိပြီးမှအကြံဖက်မှန်တယ်များကိုရှစ်ဆက်ပြီးမှလည်းခြေဖို့မယ်မန္တလေးမြို့ကြီးကိုဖြည့်ဆည်းမဲ့အကြံဖက်တွေကိုလည်းဒီတိုင်းထိုနည်းတူစွာပဲချေမုံသွားမယ်ဆိုတော့အလုပ်တိစေချင်ပါလေကြနော်ဒီကနေ့အောင်ဒီကနေ့ဒါတနေ့ထဲမှာပဲမြင်းချံပတ္တဆာကြီးနော်မြေဝင်လို့မြင်းချံပတ္တဆာအဖွဲပေါ့နော်ရတဲ့ခါမှာဦးစင်းကနေမှဒါ၅သိန်းစုချလိုက်ပါလေဗျ၅သိန်းဒါ၅သိန်းစုချတယ်ဆိုတာကလည်း၅သိန်းဂုံပြူလိုက်တယ်ပေါ့နော်အဲ့၅သိန်းကလည်း900သားတမီများလှူဒန်းထားတဲ့ဒါငွေဖြစ်ပါလေဗျနော်ဒါဦးစင်းကိပေးနေပဲဒါလွှဲပေးมาဖြစ်ပါလေဗျဒီရက်နော်ဒါတော့မြင်းကြံပတ္တဆာတွေကိုလိုအပ်ချက်တွေကိုလည်းလက်ရှိတိုင်းမှုကြီးသမျှနော်တခါကြီးနော်တိုင်းမှုဦးကျော်ကိုထိုက်နော်လေးစားရပါတော့နော်ဒါတခါကြီးပေါ့နော်ဒီတခါကြီးရဲ့ဒါတငယ်ချင်းတွေအပေါင်းတင်းနေရတော့ဦးစင်းစူတာပိတာတဲ့ဦးစင်းပုံဆက်ဆိုလို့ဦးစင်းဆက်တော့လေတခါကြီးကလေးလေးစားစားနဲ့ဦးစင်းကိုဒါပြောပြတဲ့အတွက်အထူးလက်ကျေးဇူးတင်နေအဲ့တော့ဒကာကြီးပတ္တဆာတွေရဲ့လိုအပ်ချက်တွေကိုလည်းဒကာကြီးအနေနဲ့ဖြည့်ဆည်းပေးပါလို့တောင်းဆိုချင်ပါတယ်ဗျာနော်အဲ့တော့မြင်းကြံပတ္တဆာတွေမှာလည်းလိုအပ်ချက်တွေအများကြီးရှိတယ်မြင်းကြံပတ္တဆာတွေကဆွမ်းဆောင်ရောတိုက်ခိုက်ရောရမ်းတော်တယ်အဲ့တော့မြင်းကြံမျိုးကြီးအေးချမ်းနေတယ်မြင်းကြံမျိုးကြီးကိုအကြံဖက်တွေမဆိုးမှုနိုင်ဘူးမတိုက်နိုင်ဘူးဆိုတာမြင်းကြံပတ္တဆာတွေရဲ့ဆွမ်းအားတွေအကြောင်းလို့ဦးစင်းကတော့ပြောချင်တယ်အဲ့လိုပြောလို့ရှိရင်မြင်းကြံမှာရှိတဲ့လုံချုံကြီးတွေစစ်သားတွေရဲတွေကပုံကူတော့မုန်းကြီးမုန်းလိုက်မယ်ရွှေရှိစေရှိတဲ့စကားရည်လည်းအများကြီးရှိပါတယ်ဒါပေမဲ့လှုပ်ဆောင်ချက်တွေကြအကောင်လုံးညီညွတ်နဲ့စည်းစည်းလုံးနဲ့ဖြစ်တဲ့ပတ္တဇာတွေနဲ့ဒီပုံမှာငင်းချံပြုတ်ဝတ်ချို့ရဲတွေနဲ့အကောင်လုံးစကားတွေနဲ့စည်းလုံးညီညွတ်တဲ့အတွက်ကြောင့်ပေါ့နော်ဗမာယူမွန်တို့ဖွဲ့ရလဲအင်အားတောင်းတယ်လို့ငင်းချံမှာလည်းပြည်သူစစ်တွေစကားကလည်းလှုပ်တဲ့တောင်းမှလှုပ်အကောင်လုံးစည်းစည်းလုံးလှုပ်တဲ့ဆိုအကောင်လုံးကခွန်ရဖြစ်တာပေါ့နော်ပြီးဆိုမတင်ရဲကြဘူးပေါ့နော်တစ်စင်းတစ်စင်းအဲ့တော့ဦးစင်းကငင်းချံပတ္တဇာပူဇာတိုင်မှုကြီးကိုဦးစင်းတင်ပြခြင်းနဲ့နော်တဲ့မြင်းချံပတ္တဆာပြည်သူစစ်တွေကိုလည်းလုံလောက်စွာလည်းနဲ့ခရမ်းနေလိုအပ်ချက်တွေကိုမေးပြီးမှထောက်ပံ့ပေးပါလို့တခါကြီးပြောချင်ပါလေဗျာနော်တခါကြီးကဒါတောက်ဆိုတာပါဗျာနော်ဟိုလာရောက်ရောက်ချင်းဆော့နဲ့ထွန်းဆိုလို့ပုံစံပြတော့မဟုတ်ပါဘူးဗျာနော်ဦးစင်းလည်းတိုင်းပြည်အတွက်ကိုတောက်ဆိုခြင်းဖြစ်ပါလေဗျာဒါမြင်းချံရဲ့ပတ္တဆာဆွမ်းဆောင်ရည်ရတာဒီနေ့လွတ်ပါလေဗျာနော်အဲ့တော့မြင်းချံပရတ်ဒီလဲငါတို့ဟာမဟုတ်ဘူးလို့ဖိပိတ်ညင်းအောင်ပါလားတတိရှိရှိဝန်ခံလိုက်နော်အတို့အလောင်းနေဆွဲပြီးဒီကနေ့ကြေးရတယ်ကိုအလောင်းကိုဆွဲမနေကိုပြေးလိုက်ရတယ်ဆိုတဲ့စကားဦးတို့အဲ့ဒီရှိချက်ဝန်ခံမလိုက်လိုင်းမမာမြင်းညာမြူတွေဘလို့တည်တဲ့ညာလို့တည်တဲ့အဲ့ဒီလိုလက်တွေပြနိုင်မှအဲ့လိုလက်တွေပြနော်ကဲဒါကတော့မြင်းချံပတ္တဆာတွေရဲ့ကိုစားပေါ့ဒါမြင်းချံပတ္တဆာတွေအတွက်ဦးစင်းကဒါဂုံပြူလိုက်တယ်ဆိုတဲ့အကြောင်းလေးကိုလည်းပြောချင်ပါတယ်ဗျ
ရှင်းဆက်ပြီးလဲဦးဇင်းဟာခုနှစ်ရက်နေရာလဲဦးဇင်းဟာသွားခဲ့ပါလေဗျာနော်ခုနှစ်ရက်ဆိုတော့ခုနှစ်ရက်နေရာလဲဦးဇင်းဟာဒီဗန်မွေးတို့ဒီတက်ကော်တို့ဘက်ကဦးဇင်းဟာသွားခဲ့တယ်ဒါပစ္စည်းမောင်များစွာတဲ့ဟိုညောင်ကုန်းဘက်မှာလဲလှူတန်းခဲ့တယ်ခုနှစ်ရက်တည်းမိများလှူတန်းနဲ့ဝတ္ထုဟာပေါ့နော်ဒီဝတ္ထုငွေလေးနဲ့ရိတ်ခါတွားပြီးမှထောက်ပံ့ခဲ့ပါလေဗျာနော် အဲ့မှာမင်းလေးနိုင်မှာတဲကိုပဲမှာဒီပြဒိလာလုံးနဲ့ခါဆက်ပြီးမှလာလုံးတာပေါ့တော့တဲကိုရတယ်မှာပြဒိခွေးပြုတ်ဝပြီးပြရတယ်ပြီးတဲ့အခါမှာပလောင်ဘူကြီးအစင်ရှိသူဟာခြောက်လုံးပြစတိုတလက်ရဲ့တန်တုတနက်ရဲ့နောက်တစ်တုတစ်ဖက်တယောက်ရဲ့ပါအဲ့မှာသေတဲ့ပေါ့ဗျာနော်လက်နဲ့ရလိုက်တယ်အဲ့လိုရလိုက်တဲ့အတွက်ကြောင့်ဦးဇင်းဟာဒီအဲ့မှာတဲကိုဘက်ကဒါချင်းလေးစစ်သားတွေရောအကုန်လု
ွေကိုဦးစင်းကစုပြီးမှပြန်ပြီးမှဂုံတိုင်းပြည်ရဲ့ပါရမီရှင်တူရဲကောင်မျိုးထိုက်တန်သွားထိုက်တန်သွားတဲ့ပေါ်ပြောထိုက်မတန်ရဟန်းနဲ့ထိုက်တော်ထိုက်တန်ကိုပြောထားပါသူလည်းဦးစင်းလူရနာဝင်းတော့ဝင်းတာမှာပေါ့နော်ဝင်းလဲဝင်းတာမှာပေါ့ဒါဦးစင်းကဘာလို့ပြောဂုံပြုခံရတယ်ချင်းမြင့်ခံရတယ်စုချခံရတယ်ဆိုရင်ကိုမနေဘူးနည်းနည်းနေဘူးပေါ့နော်အဲ့တော့ဦးစင်းဟာ390လူတန်းပေးခဲ့ပါတယ်ဗျဒါလေးလည်းအားလုံးကိုပြောချင်ပါတယ်ဗျအဲ့တော့မြင်းညာပတ္တစာတွေရောမန္တလေးပတ္တစာတွေရောစောစောကြီးကောင်းရင်ကောင်းတော့လို့ဦးစင်းဟာထောက်ပံ့ပေးပါပဲဗျဆုချပေးပါမယ်ဆိုတော့ဒီနေရာကနေအများတိအောင်ဦးစင်းဟာပြောပြချင်ပါတယ်ဗျเนาะအဲ့တော့ရန်သူရဲ့လက်နဲ့တွေရတယ်ရခဲ့လို့ရှိရင်လည်းဦးစင်းဟာထောက်ပံ့ပေးမယ်เนาะရန်သူရဲ့ဟိုရန်သူရဲ့တိုင်းပြည်ဖြတ်လူမျိုးဖြတ်ဗရတာနာဖြတ်စည်းတဲ့မိစ္ဆာတွေရဲ့အလောင်းကိုရရင်လည်းဦးစင်းဟာချီးမြှင့်ပေးမယ်နော်ဦးစင်းစီမာကအများချိုးဒါအများလှူဒန်းထားတဲ့ငွေရှိတယ်လောလောဆယ်ဦးစင်းစီမာ150လောက်ရှိသေးတယ်150ကိုလည်းဦးစင်းစီနောက်ထပ်တိုးလာအောင်ပဲနော်အဲ့တော့ဦးစင်းကဒါလိုချီးမြှင့်ပေးမယ်ဆိုတော့လည်းအားလုံးကိုပြောချင်ပါလိမ့်ဗျာနော်အဲ့တော့ပြောခဲ့တဲ့ဦးစင်းကဒီရန်လေးစားတဲ့ဒီ viewer မျိုးကြီးပေါ့ဗျာဦးစင်းကတော့ lucky 7ကြီးပေါ့ဒီဦးစင်းတို့ဒီနှောင်ချိုးပဲဒီဦးစင်းဗာမွေးပဲမှာ viewer မျိုးလုံးနေတဲ့ဒကာကြီးကိုလည်းဒကာကြီးတို့တဲကိုပင်ဘူဘက်ရှိကိုတိုးနိုင်လို့ရှိရင်နောက်ထပ်ဥစဉ်တရားစုချအောင်မယ်လို့တခါကြီးတပည့်တွေကိုပြောလာလေနော်အဲ့ဒီနေ့တက်ဒီရန်လေးစားတဲ့ဂျူဟာမှုထဲမှာရန်လေးစားစရာကောင်းတယ်အားကြောင့်လဲဒူးချုပ်ကြီးရဲ့အတူကိုဒူရဘွယ်ပေးတာနေမှာပေါ့ဗျာနော်ဒါရန်ဘာသူဂျူဟာရောဘာရောဒီလိုပြောလို့ရှိရင်ရုပ်ကိုချိုးချိုးပြိုင်မဲ့တွေတချို့ကမနာလို့ဖြစ်ချက်လဲဖြစ်မဖြစ်လဲကြောက်မရှိဘူးဗျာကိုကလေးစားတာဆိုတော့လေးစားတာပဲတော်တဲ့သူကိုတော်တယ်လို့ကိုပြောရမှာတော်တဲ့သူချင်းမြောက်တဲ့နေကိုချီးကိုချင်းမြောက်မှာဦးစင်းတို့တက်မတော်ရဲ့တမိုင်းမှာတစ်ချင်အဲ့လိုတော်တဲ့သူတွေတော်တဲ့သူစစ်တိုက်တစ်ခိုက်တော်တဲ့သူတွေကိုအများကြီးပဲเนาะအများကြီးပဲအဲ့တော့တက်မတော်ကြီးမှာရှေ့လျှောက်ပြီးလူမှန်နေရာမှန်ရောက်ဖို့ဆိုရလဲအရန်လို့တယ်အဲ့လိုတိုက်ရိုက်ခိုက်ရယူဟာကောင်းတဲ့သူတွေကအထက်ရောက်လေတိုင်းပြည်အတွက်အကျိုးရှိလေပဲတိုင်းပြည်အတွက်အကျိုးရှိလေပဲဒါဦးစင်းကတော့ဒါရင်ထဲရရှိတဲ့အတိုင်းကိုဒါပြောပြခြင်းဖြစ်ပါလေကနော်ကဲအားလုံးဒီညဒါလေးကိုပြောပြခြင်းဖြစ်ပါလေဗျာနော်ဦးစင်းကိုလူဒန်းပေးကြလူဒန်းပေးတော့ဒီဂျပန်နိုင်ငံရတကာတွေရောနော်ဦးစင်းကိုအမေရိကန်တကာလည်းဗာလီဆယ်ရင်းလူငါးရင်းလူဒါလူဒန်းပေးကြပါလေဗျာထိုင်းရညီကိုမော်နမစင်ကာပူဟာတွေရောမြန်မာနိုင်ငံမှာရှိရဲ့တကာတကာမတွေအားလုံးရောပေါ့ကိုတော်လူဒန်းပေးကြတဲ့အကောလုံးခွန်းတိမီအားလုံးလည်းစိတ်ချမ်းသာကိုယ်ကြီးကြမှာခြင်းများနဲ့ပြည့်စုံပြီးအနေရကဲလို့ဘေးရှင်းကြပါစေလို့ပေါ့ကိုတော်ဆုတောင်းမေတ္တာပို့သလိုက်ပါလေဗျာမြန်မာနိုင်ငံလူမြန်မာနိုင်ငံသားများအားလုံးလည်းအန္တရာယ်ကင်းလို့ဖြစ်ရှင်ပြီးတိုင်းပြည်အကျိုးလူမျိုးအကျိုးဘာသာတရဏာအကျိုးကိုစီလုံးညီညွတ်စွာတိုင်းပြည်ကိုချစ်တဲ့မျိုးချစ်စစ်စစ်ဒီကိုစီလုံးညီညွတ်စွာဖြစ်လက်တွဲနိုင်ပါစေလို့ပေါ့ကတော်သုတောင်းမေတ္တာပို့တာလိုက်ပါလိမ့်ဗျစီလုံးညီညွတ်မှဒါလည်းလက်တွဲမှဒါလည်းအကြမ်းဖက်တွေကိုချိန်မုန်းနိုင်မှာဖြစ်ပါတယ်ဗျတိုင်းပြည်ကြီးငြိမ်းချမ်းအေးချမ်းမှာဖြစ်ပါတယ်ဗျအားလုံးတာပါပဲ